ဟုတ်ကဲ့ကျွန်တော်တို့ Magri Auto နဲ့ကြိုဆိုပါရစေ။ဒါဒီခေါက်ပြခြင်းနဲ့ဟာတော့ကျွန်တော်တို့ဒီ GMC ကနေမှ GMC ကနေမှထုတ်တဲ့ Terrain ပေါ့နော် Terrain ထဲမှာမှ Daily Grey လေးရှိရယ်။ Daily Grey ကကျွန်တော်တို့ဒီ Terrain ထဲမှာဆိုရင် SLE SLD ကျွန်တော်တို့ပြီးရင် Daily ဆိုပြီးမှ3မျိုးရှိရယ်။ SLE နဲ့ SLD ကကျတော့ 1.5 Turbo နဲ့ထွက်ပေးထားတယ်။ဟောင်းကောရ150လောက်ထွက်တယ်ပေါ့နော်။အဲဒီမှာ Daily ကကျတော့ကျွန်တော် 2.0 liter နဲ့ပေးထားတယ်ပြီးရင်မြင်းကောင်ကြီးကတော့ကျွန်တော်140လောက်ထွက်တယ်အဲဒနဲလီကတော့အမြင့်ဆုံးပေါ့နော်ကျွန်တော်3မျိုးလုံးက grade 3မျိုးလုံးကတခုတူကြာ9 speed auto နဲ့ပဲထုတ်ပေးထားတယ်ဒါပြောမယ်ဆိုရင် Equinox နဲ့ကျွန်တော်တစ်ဆိုင်တယ်ပေါ့နော်183လမ်းမရှိတယ် wheel base လည်းတော်တော်ကြီးရယ်ဒနဲလီနဲ့ပါပါလဲဆိုရင်ကျွန်တော် share ကိုတိတိကျကျပေါ့နော်ကျွန်တော်ပြောမယ်ဆိုရင်တော့ Lexus တို့ဘာလို့မှပြောင်းအောင် share ပုံစံပြောင်းသွားလေးတွေ့ရတယ်ဆိုတော့ဒီ chassis မှာဆိုရင်တော့ကျွန်တော်ဒီကောင်စင်တော့ Mexico ထုတ်ပေါ့နော် one နဲ့ဆိုရင်တော့1 night ဆိုင်ကျွန်တော်တို့ USA main USA နဲ့လာမယ်2 night ဆိုရင် Mexico sorry ကနေဒါနဲ့လာမယ်3 night ဆိုရင်တော့ Mexico တို့ဆိုတော့ပြောမယ်ဆိုရင် 2.0 ထဲမှာ grade အပြည့်ဖြစ်ပါတယ်အရှိ360ကင်မရာတွေရောပေါ့နော်ဒီ Denali မှာတွေ့ရမယ် Nikkei Chrome နေကျွန်တော်ဘေးဒီဘေးက Nikkei Chrome နေရယ်ကျွန်တော်အလွိုင်းပေါ့နော်အလွိုင်းပါပါမယ်ဒီဒီဘက်ဖတ်ကြည့်မှန်အဲ့တော့ Equinox မှာလည်းကျွန်တော်တူတူပါပဲ Equinox မှာလည်း Premier Grade မှာမှ Nikkei နဲ့လာတဲ့ဟာတွေ့ရတယ်ပြန်အောက်ကဒီ Denali ဆိုတော့ကျွန်တော်စာတန်းနဲ့ဒီ Nikkei Chrome လေးတွေ့ရတယ်ဆိုတော့လက်ကင်ဒီမှာလည်း Nikkei နဲ့ပဲတွေ့ရတယ်ဒါ Smoky Poster နဲ့ပဲပေါ့နော်နောက်မှာကြည့်ကြည့်ရင်ဒါအနောက်မှာလည်း GMC ရဲ့ GMC ရဲ့လာတဲ့ GMC ရဲ့နောက်မီးကြီးပေါ့နော်အရှိမီးကြီး LED တွေ့ Daylight မီးကြီးကောင်းနေထဲရပါတော့ LED highlight တွေကတော့ပြောမှတော့ထဲမှာ GMC တစိပါတာလေးလေးကြီးလို့ကောင်းနေပေါ့နော်အနောက်မီးဆိုရင်လည်းဟို LED light တွေလည်းအနည်း LED daylight တွေပါတယ်သူကနောက်ကကြည့်နေလာတယ်တော့ဒီ Astro ပုံစံပေါ့နော်ကျွန်တော် Astro ထပ်ဆိုင်ဂျီဂျိုးပဲပြောရမှာဂျီပုံစံလေးကြွေထားပေးတဲ့ပုံစံလေးကပြောမှဆိုတမျိုးလေးပေါ့ LED တွေပေးထားတဲ့အတွက်အနောက်ကနေဆိုရင်လည်းဒါ OE drive ပေါ့ OE drive system ဖြစ်တဲ့အတွက်ဒီ AWD လေးပါမယ်ကျွန်တော်နောက်မှာ Terrain ဆိုတဲ့တစ်စိလေးပါမယ်ပြီးရင် double exhaust နဲ့လာမယ်နောက်မှာ sonar ကြီးပေးထားတယ်ဆိုတော့ backup ကလည်းပါပါအဲဒါဆိုထဲမှာဝင်ပြီး click ကြည့်အောင်ထဲကြည့်မယ်ဆိုရင်စကားကြည့်ကြည့်မယ်ဆိုရင်လည်းကျွန်တော်ဒီဘက်အခု C memory ပေါ့နော် C memory ဟော2ယောက်ပေါ့နော်2ယောက်ဒါရှေ့ကျွန်တော်တိုးမယ်ဆိုရင်လည်းဒီဟာအနောက်ကိုစုပ်ပြီးတော့မှတိုးသွားတဲ့ဟာကြီးလေအနောက်ကိုထိုင်ကုန်နှိပ်ထားမယ်ဆိုရင်အနောက်ကိုတိုးရမယ်ကုန်ခေါက်ရမယ်ပြီးရင်ကျွန်တော်ဒီပါဝင်တော့ auto ကကျွန်တော်တစ်ချက်ပဲပေးထားတာလေးတွေ့ရတယ်ပြီးရင်နောက်ဖုံးမော်တာကျွန်တော်တို့၄ပုံ၃ပုံတိသွားလို့ရမယ် maximum ထိအပေါ်ထိခေါက်လို့ရတွေ့မယ်ကျွန်တော်ပြီးရင်မလိုအောက်ဆိုရင်ရိုးရိုးနဲ့ပဲသွားရင် off လုပ်ထားလို့ရဒီမှာဆိုရင်လည်းကျွန်တော်တို့ဒါကားတော်တော်များများရဲ့ Equinox တို့ဒီ GM ကထုတ်တဲ့ဟို shuffle တို့ဒီ GMC တို့ကထုတ်တဲ့ကားတွေတော်တော်များများ auto lighting နဲ့လာတယ်။ဒါ fog light ကတော့ fog light တက်တက်ပေါ့နော်။ဒါ GMC ရဲ့အတွင်းကန်ကိုကျွန်တော်ဝင်ပြီးကြည့်နေတယ်။ဟိုအထဲမှာဘာတွေပါဝင်မလဲဆိုတော့ခဏလေးတချင်းပိတ်ထားလိုက်မယ်။ဒီမှာဆိုရင်ကျွန်တော် cruise control ပါမယ်။cruise control ပါမယ်ဒီ auto collision system ပါတဲ့အတွက်ကျွန်တော်တို့ဟိုရှေ့ကကားတစ်ခုနဲ့တိုင်းပြီးတော့မယ်ဆိုရင်အလတ်ပြပြီးတော့မှရောက်တဲ့ထိုင်ကုန်နေရာဆာ vibration တွေပါသွားပြီပေါ့နော်ဒါကကျွန်တော်တို့ဒီ clock ကဒီနှိပ်လိုက်ရင်အမ auto collision ဟို collision alert ဆိုပြီးတော့မှပါပါတယ်ဒီဘက်ကတော့ကျွန်တော် voice command နေပေးမယ်ကျွန်တော်တို့ဒီ kilometer block သုံးထားတယ်ဆိုတော့ကျွန်တော်ဒီဘက် clock နဲ့နေရင်ရပါတယ်အောက်မှာကျွန်တော် tire pressure sensor ရှိမယ် average kilometer block သွားထားတယ်10 kilometer ဒီ average ရတယ်ဆိုတော့မစိုးပြောပါတော့ကျွန်တော်ဒါ speed code သွားထားတယ်နောက်တစ်ချက်နေကျွန်တော်တို့ဒီ road ကိုဘယ်လောက်ဒီဘယ်နှမိနဘယ်နှ ਾਈ မောင်းထားတယ်ဆိုတော့နေလို့ရတယ်ဒါကျွန်တော်တို့ဒီဘက်ကနေမှာ clock ကနေပဲစမ်းပြထားတာပြီးရင်ဒါကျွန်တော်တို့ speed code digital meter နဲ့ပြပေးတယ်ပေါ့နော်ဒါကကျွန်တော် kilometer ဘယ်လောက်ရှိလဲဆိုတာပြတာပါ trip ပေါ့နော်ဒါ 9.8 တရား kilometer 9.8 ဆိုစီစားတော်ရဲ့ထဲမှာပါတယ်ဒါ 2.0 เนาะကျွန်တော် horse power 240ထွက်တယ်อ่ะဒါပြီးရင်ကျွန်တော်ဒီမှာအသုံးတော့မဝင်ပေမဲ့ steering heater ပါမယ်ကျွန်တော်တို့
ดีออโตโคเลชั่นซอสว่าเปียวทาได้หาป่ะมั้ยนอกมาส่วนเราดีวอลลุมคอนโทรลอ่ะทีนี้อะตรงพิวอ่ะถ้าวอลลุมคอนโทรลอะตรงพิวอ่ะแล้วเราดีอะตันแช่มั้ยส่วนดีนอกกว่านี้อะตันแช่มั้ยออฟไทม์ออฟไทม์อะตันดาหัวอะตันโดเช่เลิกลงยามอ่ะကျွန်တော်ရှေ့မီတွေကိုအော့အော်တိုဟာလောက်လို့ရတာဒီမီနဲ့ကျွန်တော်ဒီမှာနှိပ်လိုက်ရင်အော်တိုလိုက်နင်းပေါ့နော်အော်တိုလိုက်နင်းကကျွန်တော်လောက်လို့လို့ရတယ်ဒါဝိုင်ပါဒီဘက်မှာပဲဖြတ်သွားပြီကျွန်တော်ဒီဘက်ကကြတော့ဒီဘက်အနောက်မှာလည်းပါပါတယ်ဒီဘက်အနောက်မှာလည်းခလုတ်ပါတယ FM ကိုချိန်တာပေါ့နော်။နောက်ကနေမှကျွန်တော်တို့ FM ကိုဖလုံးနေလိုက်ရင်ဘယ်လောက်တောင်းအောင်လဲ 87.9 ပြောင်းအောင်မယ်။ဒါ volume အနောက်ဖက်တွေမှာတွေ့ရတယ်။ဒါမမြင်ရတုံတုံတိတ်မတွေ့ဘူး။ဒီမှာ smart stop ဆိုတဲ့ button လေးပါမယ်။ပြီးရင်သူက air con မှာကျွန်တော်တို့ဒီကတော့ temperature တော့ Fahrenheit နဲ့ပေးတာ။ကျွန်တော်ဘယ်လောက်ဒါဆိုတော့ Fahrenheit နဲ့မပေးဘူးဗျ။ဒီ Celsius နဲ့ပဲပေးတာ။ကျွန်တော် auto နှိပ်လိုက်မယ်ဆိုရင်ဒါတော့ကနေဒါလာလို့ပေါ့နော်ကနေဒါဆိုကီလိုမီတာတို့ဒါတွေတောင်းတယ် US ကလာတယ်ဆိုရင်တော့ကျွန်တော်ဆက်စီအဲကျွန်တော်တို့89လို့ပါတော့ Fahrenheit နဲ့လာတဲ့ဟာလေးတွေ့ရတယ်ဒါဒီမှာကျွန်တော် air con အတိုး short ဒါကျွန်တော်တို့ဒီ temperature ပေါ့ temperature short ပေးတယ်ဒါကျွန်တော်ထိုင်ကုန်အပူအေးတွေပါမယ်ထိုင်ကုန်အပူအေးပါမယ်ဒါထိုင်ကုန်အေးကိုထည့်တာပေါ့နော်ချက်ချင်းကိုအေးတက်လာတယ်တချို့ကားတွေဆိုရင်ကျွန်တော်ချက်ချင်းမအေးတဲ့ဟာလေးရှိ auto parking ပါမယ်ဒီကောင်ကကျတော့ parking zone ပေါ့เนาะ parking zone ကကျွန်တော်ပိတ်ထားရင်ဒါအနောက်ကဟိုတကူဖြစ်ရင်ဟိုမမီရောပေါ့အကဲဒီဟာဖွင့်ထားမယ်ဆိုရင်အနောက်ကတကူနီးလာခဲ့ရင်ဒါဒီဆိုပြောမှကျွန်တော်ဒီထိုင်ကုန်တွေကဆက်တုံးပါတယ်ဟိုဒါ auto parking ကကျတော့ကျွန်တော် parking နှိပ်လိုက်မယ်ဆိုရင်ဟိုမှာဒါဒီဟိုပေါ့เนาะဒီဟိုနှိပ်ပြီးတော့မှ parking နှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒါ auto parking ကပြီးတော့မှနောက်တစ်ခေါက်ကြောင်းမှကျွန်တော်ဆန်းပြထားပါမယ်အခုကတော့လောသေးကားရင်းနေဆိုတော့ကျွန်တော်ဆန်းလို့မရသေးဘူးဖြစ်နေတာဆန်းထားရလေးဗီဒီယိုလေးရှိပါတယ်ထည့်ပေးပါမယ်ဒါကျွန်တော်တို့ဘေးဘက်မှာဒီညာဘက်မှာကားပါကင်ကိုဒါ perpendicular ဆိုပြီးတော့မှကျွန်တော်တို့ထဲထိုးတာရှိမယ်ကျွန်တော် parallel ထိုးတာ downlight ထိုးတာရှိမယ်ဆိုတော့ဒီနားစိမ့်လာပြီဆိုရင်နေလို့ရသွားပြီဒါပြီးရင်ကျွန်တော်တို့ 4 wheel drive ဖြစ်တဲ့အတွက် hill assist ကြီးပါမယ်ကျွန်တော်ဒီ 4 wheel ပေါ့နော်4 wheel တုံးလို့ရမယ်ကျွန်တော်တို့ဒါဟိုကျွန်တော်တို့နင်းနေပါလေတုံးတဲ့ခါကျရင်လမ်းချော်တဲ့ဟာတွေချော်တဲ့နေရာတွေမှာတုံးမယ်ဆိုရင်ဒီကောင်လေးထည့်ပြီးမအောင်လို့ရ All wheel ပါပဲဒါကကျတော့ trailer ပေါ့နော် trailer အနောက်တွဲတွေပါတွေပါတဲ့ခါကျရင်ဒီစနစ်နဲ့မအောင်ရင်တွားနည်းနည်းလေးထိမ့်ပေးထားတယ်ပေါ့နော်ထိမ့်မောင်းထားပေးတယ်ပေါ့ကျွန်တော်အချိန်လဲအဲ့လောက်တိတင်လို့မရပါဘူးအဲ့ဒါလေးပါမယ်ကျွန်တော်တို့ဒီ GMC Touring ရဲ့ထူးခြားချက်ကကျတော့ခလုတ်လေးနဲ့ပဲကျွန်တော် gear ထိုးရတဲ့ဟာလေးရကျွန်တော်ဒါဆိုရင် parking ပေါ့နော် parking မောင်းမယ်ဆိုရင်ကျွန်တော်ဒီဒီလေးကိုဆွဲလိုက်အောင်မယ်အဲကျွန်တော် free ကကျတော့ and လေးထိုးလိုက်ရင် free ဖြစ်သွားမယ်ဒါ reverse ကကျတော့အနောက် gear ပေါ့နော်ဒါ360ကင်မရာပါဟာ360ကင်မရာပါတဲ့အတွက်ဒီဒါတုံးလို့မရအောင်ဖြစ်ကင်ထိုးထားလိုက်ဒက်ရှ်နဲ့ဒါကင်မရာအနေနဲ့ကကျွန်တော်တို့ Wi-Fi hotspot လည်းလွှင့်လို့ရတယ် Wi-Fi hotspot Wi-Fi service Wi-Fi အနေမှာကျွန်တော်တို့ဒါ Wi-Fi နေ Wi-Fi နေ Okay ဟာကျွန်တော်တင် sync ကတ်ထည့်လို့ရတယ် sync ကတ်ထည့်လို့ရတယ်တယ်တော့ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ4G စနစ်ဆိုပြောမှာ 4G on 4G ဆိုပြောမှာပါထားတယ်။ပါထားတဲ့အတွက်ဒါဒီမှာ on star service ။ Apple CarPlay လည်းပါမယ်။ကျွန် Apple CarPlay လေးတစ်ချက်လောက်ဆန်းကြည့်အောင်။ဒါအခု Apple CarPlay ဆန်းကြည့်မယ်။တော့ USB ထိုးခိုင်းတာပေါ့နော် USB sport လောက်ခိုင်း။အဲ့ဆိုရင်ကျွန်တော် continue နေလိုက်မယ်။ဒါအခုကျွန်တော်ဖုန်းနဲ့ချိန်မယ်ပေါ့နော်။ဖုန်းနဲ့ချိန်တဲ့အတွက် Apple CarPlay ကကျွန်တော်ဒီဖုန်းနဲ့တခါလေးချိန်ပေးလိုက်တဲ့အတွက်ပြန်နေလိုက်တာ
เอฟเฟกต์การเล่นปาร์เรตเวชนกีกูเอเมดิอาซาชนกีอันนี้ต้องรู้ยามะที่กูยูสมาสถ้าส่วนชนกีเอาผู้ส่วนฟงอันนี้ฟงอันนี้เอฟเฟกต์การเล่นชนฟงอันนี้ต้องอะไรมาเป็นเนี่ยที่อันนี้มาชนต้องอะไรอุดีมาชนฟงเนี่ยเวชใช้ได้ทำไมเมสซี่กูไม่พายลุยอะไรบ้างเนาะถ้าส่วนชนเมสซี่ไม่พายลุยยามะเดี๋ยวเราปูราชีเอ้ฟงเนี่ยนี่ปูราชีเอ้มาซีบาร์เลยใหญ่เลยอ่ะ Who do you want? CB อันนี้มา Who do you want to send it to? Go back home. You don't have a number or iMessage address for the recipient. CB โอ้ตรงพิจิอ่ะ Who do you want to send it to? ตรงพิจิอ่ะจันโอ้มิวสิกที่บาริอาซ่ามีฟงที่บาริอาซ่า but not available สระจันโอ้ฟงโลเคชั่นโอ้ offload ถ่ายด้วยโอ้ก็ไม่สระ allow load ไปมาlocation ကိုလုပ်လို့ရမယ်ဒါပြီးရင်ကျွန်တော်ဒီ air con ဒါတော့ apple carplay ကိုဆန်းကြည့်ရပါတော့ apple carplay ကိုဆန်းကြည့်တာပြီးတော့မှ android auto ကကျွန်တော် android နဲ့ကျွန်တော် android auto နဲ့ဆန်းလို့ရပါတယ်ဒါ android auto လို့ပါလို့အကုန်လုံးပါသွားတယ်ဒါ audio setting ဘိုင်းမှာဒီ time လို့ language phone wifi network wifi hotspot ဒီအနေမှာပြန်လွှင့်လို့ရတယ်ဒါပေမဲ့ကျွန်တော်လောလောဆယ်ကတော့ sync up ကိုထည့်တဲ့နေရာမတွေ့ဘူး sd card တော့တွေ့တယ် sd card ဒါပြောမယ်ဆိုမက်ပေါ့နော် not make a map data ပါတယ်ပြီးရင် apply ရဲ့ android auto climate air con ရဲ့စနစ်ဒီကျွန်တော်ဒီ vehicle setting ကြတော့ဒီ rear seat reminder ရှိမယ်ပြီးရင်ကျွန်တော် climate and air quality ပေါ့နော်ဒါ၄ပေါက်တွေပေါ့ collision detection လာကကျွန်တော်ဒီအခု lane departure alert we are cross traffic alert တော့ BSN ပေါ့နော်လိန်ကပါစားလာကလိန်ကပင်းစနစ်တွေပါလိန်ကပင်းစနစ်တွေပါမယ်လိန်ကပင်းစနစ်တွေပါမယ်ပြီးရင် lightning lightning နေမှာ vehicle locator အများကြီးဒါကလိစရာကြီးအများကြီးပါတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီပစ္စည်းထည့်တဲ့နေရာလဲတော်တော်လေးကျေတယ်ထဲမှာလဲ USB ပေါက်နှစ်ပေါက်ပေးထားတယ် USB ပေါက်နှစ်ပေါက်ပေးထားတယ်USB ပေါက်နှစ်ပေါက်ပေးထားတယ်ဒီတော်တော်လေးပေါ့နော်ကျွန်တော်တို့အဲ4လီတာ5လီတာလောက်ဒီဆန်တဲ့ပစ္စည်းကိုပေးဟိုပစ္စည်းထည့်တဲ့နေရာကိုပေးထားပါနော်နောက်မှာကျွန်တော်ထိုင်ကုန်နေလဲလီအပူကနှစ်ဖက်လုံးပါတယ်ဒီဘက်စီမော်တာဆိုလဲနှစ်ဖက်လုံးပါတယ်စီမော်တာလည်းနှစ်ဖက်လုံးပါတယ်ပြီးရင် sound system တွေကပို့ sound system တွေပြီး sound system တွေပေးထားတယ်ဟိုပြောမယ်ဆိုရင်တော့တော်တော်လေးချင်းနေပါဗျာအရှင်လေးတာဒီအတွင်းစက်မှုဆောင်29ဆောင်ရှိပြီးတော့6 and a little bit of you know gossip plus the latest entertainment news and also topic for today in case you are wondering who I am I'm your boy DJ Russell and I will be right here until 7 p.m. right now we have a couple of songs to keep you in a good mood andနောက်မှာဆိုလဲဒီ leather seat တွေနဲ့ကျွန်တော်လက်တင်နေနေရာတွေဒီ cap holder တွေပေါ့နော် cap holder တွေမှာလဲသူကကျွန်တော်ဒီ cap holder တွေမှာလဲသူက rubber ပြီး rubber boot တွေပြီးတာရဲ့အတွက်တုံတန်းဟိုဘယ်လိုပြောမလဲ vibration နဲ့ကားခုန်တဲ့ခါကျရင်ချွတ်တွတ်တာတော့လုတ်တာတော့ပါလို့မဖြစ်နိုင်တော့ဘူးနောက်မှာလဲကျွန်တော်ဒီ USB နဲ့ပေါ့ပေါ့နော်ဒါပုံမှန် Equinox Premier တို့ပါလို့မှာဆိုရင် grade ပြည့်တဲ့ဟာလေးရှိရဲ့ဒါဆိုရင်ကျွန်တော် USB နဲ့ပေါ့ပေးထားရဲ့စုစုပေါင်း6ပေါက်ပါတယ်ဒါအနောက်ထည်ကိုသူက heater ပေးထားရဲ့ပေါ့နော် heater ပေးထားရဲ့အတွက်အနောက်မှာလည်း air con vent ပေးထားရတဲ့အနောက် air con လေလာဖို့ကလည်းအဆင်ပြေပါတယ်ပြီးရင်ကျွန်တော်တို့ဒီ panoramic ပေါ့နော်ဒီအပေါ် panoramic ကရှေ့ရနေအနောက်ထိပေးထားတယ် air back ကလည်းအပြည့်ပါတယ်ပေါ့နော်ဒီ air back ပြည့်ပါမယ်ပြီးရင်ဒီ panoramic ကကျွန်တော်ရှေ့ရနေအနောက်ထိပေးထားတယ်ဒါအနောက်ထိဒီ sunroof ဖွင့်မယ်ဆိုရင်လည်းဒါ key တွေပါထွက်တဲ့ခါကျရင်ဒါကျွန်တော်လေးမိုက်တယ်ပြောပါမလို့မှန်နဲ့ပဲဒီတိုင်းထားထားရင်တော့မှကျွန်တော်တို့ခီးသွားတဲ့ခါကျရင်ဒီတိုင်းကြည့်ရင်လည်းသွားလို့ရတာလေးရှိရဲ့ sunroof ပါ sunroof လို့ပါလို့ဆိုရင် UU sunroof တွေပါလေဆိုရင်ကျွန်တော်နည်းနည်းလေးကျင့်တယ်ဒီမှာ panoramic တို့ပါလို့ကျတော့ကျေတာလေးပြရတော်တော်လေးကျေဒါအနောက်မှာလည်းကျွန်တော်တို့ဒီ light ဘယ်လိုပြောမလဲနောက် long light ကိုပေးထားတယ် long light ကပေးထားတာနှစ်ဖက်လုံးပေးထားတယ်ပေါ့နော်ဒီဘက်ကိုဟိုဘက်ပေါ့ဒါပေမဲ့ဒီဘက်အနောက်ဘက်မှာတော့သူက airbus snake ကိုကျွန်တော်ရှေ့မှာထိုင်ကုန်ပေးထားတယ် 1 2 3 4 5 6ใช่ไหมเอ้ยชิลลงเราไปปั๊มเลยพี่ดีน้ามาเราขับขั
ဖက်ဟိုသူကချော်ချော်ထွက်နေအောင်ဂျားထဲမှာညှက်ထားလို့ရတယ်ဘာမှမရှိဘူးပါပေးထားတယ်ပစ္စည်းထည့်တဲ့နေရာလေးညတော့ဒါကပစ္စည်းထည့်တဲ့နေရာလေးညတော့ဒါကတော်တော်များများမှာတော့ပါပါတယ်လေသာစီလဲကျွန်တော်တို့တော်တော်လေးဤတယ်ဗောနော်ဒီ great great အမြင့်ဆုံးမှာဖြစ်တဲ့အတွက်တော်တော်လေးအေးပြောရမယ်ဟို soft material တွေသုံးထားပြီး dashboard တွေပါကြီးဆိုရင်လည်း dashboard တွေပါကြီးလည်းတော်တော်လေးအေးတယ်ဟို soft material တွေသုံးထားပြီးတယ်ဟိုဒါကျွန်တော် sound system မှာလည်း boost တွေသုံးထားပြီးတယ်အတွက်တော်တော်လေးဟိုမိုက်တယ်ပြောရမှာပေါ့နော်အနောက်တစ်ချက်ကြည့်ကြည့်ဒါအနောက်မှာဆိုရင်ကျွန်တော်ဆောဆောဒီကာဘာလေးပေါ့နော်အဲအောက်မှာဆိုရင်ကာဘာရှိရဲ့ဒါသူအနောက်မှာတွဲအနောက်တွဲအတွက်ကိုသူကကျွန်တော်မောင်းတဲ့စနစ်ကိုပေးကျွန်တော်နောက်ဖုံးမော်တာလဲနောက်ဖုံးမော်တာလဲပါတဲ့အတွက်အဆင်ပြေတဲ့အဲမှာလဲတော်တော်လေးအကျဉ်းဒါအရှိမဆိုရင်လဲအောက်ထဲမှာဆိုရင်ဒါပစ္စည်းထည့်ဖို့နေရာလေးပေးထားတယ်ပြီးရင်ကျွန်တော်အောက်မှာမှာစပယ်ဘင်းပေါ့စပယ်ဘင်းထပ်ပေးထားတယ်စပယ်ဘင်းပေးထားတယ်ဒီအနောက်ထိုင်ကောင်ကနေလဲကျွန်တော်အနောက်နောက်ထိုင်ကောင်နေရဒါခောက်လို့ရတယ်အခောက်လို့ရရဖြစ်တဲ့အတွက်ကျွန်တော် goif လေးကောင်းကောင်းဆန်တယ်ရှေ့ကနေမှဒီအခြေကြီးပေါ့နော်ဒါခုံခောက်လိုက်ရင်ပစ္စည်းအများကြီးကျွန်တော်3-4ဈာလောက်တင်လို့ရတယ်နောက် train ရဲ့နေရာထက်2-3ဈာလောက်ကျေဝင်သွားတယ်ပေါ့နော်နောက် engine သွားကြည့်ကြည့်အောင全然ね。あいよ、あの、グレイ見えそうဖြစ်ပြီးတော့မှ down ね、ショッパーねまあပါပဲね、down ねထောက်ရမှာပြီးတော့ channel လေးတောင်းကြအောင်。Eco Dash ね、ကျွန်တော် 2.0 ပေးထားတယ်。ကျွန်တော် 1.5 တင်မှာ Equino ဒီ Chevy ရဲ့ Chevy ပေါ့เนาะ、ကျွန်တော် GM motor, General motor ထုတ်တဲ့ engine တွေထဲမှာ、သူက 2.0 engine ကို530ပဲတုံခိုင်းထားတယ်ဒက်ဆော့နဲ့ပေါ့နော်ကျွန်တော်ပုံမှန် 1.5 engine တွေမှာဆိုရင်တော့ 020 ကိုတုံခိုင်းတာအဲ engine တော့မှားမှာဆိုလို့ပြောပြတာ2.0 engine နဲ့ပေးထားတယ် engine ကကျွန်တော် 1.5 engine ထပ်ဆိုင်တော်တော်လေးကြီးပြီးတော့ပြည့်သွားတယ်အခုအထက်က function နေနည်းနည်းလေး clean ကြည့်အောင်ပြလိုက်ရကျွန်တော်ဒီတဲ့ကပေါ့နော် GMC Terrain နဲ့က function တွေအသုံးပြုပုံတွေကဘယ်လိုအသုံးပြုရလဲကျွန်တော်မေးရလို့လည်းရှိမယ်ဟိုစောစောတော်တော်များများလည်းပြောပြီးပြီကျွန်တော် cruise control ကကျွန်တော်တို့ဒါမောင်းတဲ့အချိန်မှာပေါ့နော်မောင်းတဲ့အချိန်မှာပဲအသုံးပြုလို့ရပါတယ်မောင်းတဲ့အချိန်မှာကျွန်တော် cruise တွေနှိပ်လိုက်ရင်ကျွန်တော်ဒီမှာ cruise ဆိုတဲ့ဟာလေးပေါ်ပါမယ်ပေါ်သွားရင်ကျွန်တော်တို့ဒီဟိုပေါ့နော်အပေါ်ကကျတော့ plus ရဲ့အောက်က minus ရဲ့ကျွန်တော်ကီလို40မှာစထည့်လို့ရတယ်ကီလို40မှာ highway မှာစမောင်းပြီဆိုရင်ကီလို40မှာစထည့်လို့ရတယ်ဒီဟာလေးပေါ်သွားပြီဆိုကျွန်တော်စထည့်လို့ရပြီစထည့်ပြီဆိုရင်ကျွန်တော် sac ဆိုတဲ့ဟာလေးက SCD ပေါ့နော် SCD minus လေး minus ပုံစံလေးကဒါ short တယ်ဆိုပေမဲ့ set setting လောက်တာပါ setting လောက်တာဆိုတော့ကျွန်တော်ကီလို40ကနေစထည့်လို့ရတယ် highway မှာမောင်းနေပြီဆိုရင်40ကနေစထည့်လို့ရတယ်ဆိုတော့60လောက်မောင်းနေတဲ့အချိန်မှာဒီဟာလေးကိုတစ်ချက်နှိမ့်လိုက်တာနဲ့အာမကျွန်တော်60ကီလိုမီတာဆိုပြီးပြလိုက်မယ်60ကီလိုမီတာမှာမောင်းနေတယ်မှာ60ကီလိုမီတာပြမယ်ပြီးတော့မှကျွန်တော် lever တင်သွားရင်ကျွန်တော်ဒီအောက်ကလီဘာကိုနင်းစရာမလိုတော့ဘူးဒီအပေါ်ကနေမှဒါလေးကိုလီဘာလေးကိုအပေါ်အောက်နှိပ်သွားရုံပဲနှိပ်သွားရုံပဲဒီကနေမှ cancel လုပ်ချင်တယ်ဆိုဒီကောင်လေးကိုလှုပ်လိုက်ရင်အစကနေပြန်ပြီးတော့မှမောင်းတယ်အကြေးကြီးကျွန်တော်က brake တစ်ချက်နင်းလိုက်ရင်သူကပြတ်သွားမယ် brake ချက်နင်းလိုက်ရင်ပြတ်သွားပြီးတော့မှကီလို60ကိုပဲ100လောက်ပေါ့နော်ကီလို100လောက်ကိုပြန်တင်နေတယ်သူကသူပြန်တင်နေတယ်ဆိုရင်အပေါ်လေးတစ်ချက်လိမ့်လိုက်တဲ့အချိန်သူကသူ automatic ကျွန်တော်ပြောမယ်ဆို automatic မောင်းသွားပြီဟို automatic သူက100ကီလိုမီတာလေးဆွဲတင်သွားပြီကျွန်တော်ဒီအဲ့တော့ highway တွေမှာဆိုရင်တော်တော်လေးချင်းချောင်းတက်တာတယ်ဟိုအသုံးတအားဝင်တယ်ပေါ့နော်အသုံးတအားဝင်တဲ့ function လေးပါအဲကြောင့်နောက်ပိုင်းမှာ cruise control ပါလားဆိုတာမေးကြပါတယ်ဒါအမြန်လန်းလို့နေရာမှာဆိုရင်ကျွန်တော်ဒါအသုံးဝင်တဲ့နေရာပါဒီ collision ကကြတော့ဟိုတားကြီးကျွန်တော်တို့ဒီ highway တွေမှာတော်တော်များများ highway ထက်ဆိုင်တော့အရှိမအတစ်ခုခုအလက်ပြပြီးတော့တိုက်မိတော့မယ်မတော်ဆက်အောက်ငုံနေရင်လည်းမငုံနေကောင်းမောင်းနေနဲ့အောက်ငုံမိတာတို့ဘာလို့ဆိုရင်ရုတ်တရက်ဆိုတော့ auto brake အုပ်ပြီးအုပ်ပြီးတော့အလမ်းမိပြီးတော့မှအုပ်ချပြတာပါနော်ဟိုကြီးပေါ်ပေါ့ကျွန်တော် desktop တွေပါတွေအုပ်ချပြတာလေးရှိတယ်ဟုတ်ဒါဒီဘက်မှာဆိုရင် fuel range ကဒါပြောမယ်ဆိုရင် fuel information ဆိုတာကျွန်တော်ဒီ
ซีซาน้องซีบลาวที่มองหน่อยเลยสุดเลยฟิวเอร์เรนจ์กูพิจารณาว่าเอาก็จะรอ100กิโลเมตรมาบลาวกิโลเมตรน้องในมองนี่เลยสุดเลยฮาริพิจารณาไปเลยแต่เอาก็จะคุซีเอ็มกัดดีมาบ่เนาะตรงจังกิโลที่อันนั้นเราที่มองลุยอะไรแต่พี่พี่ท่านเนาะกิโลห้าจะซื้อมองลุยอะไรบ่เนาะแต่ถ้าเกิดไฮเวย์ตัวเล็กขนาดใหญ่กิโลเมตรช่อคนไหนเราที่มองลุยอะไรพี่ว่ามาเอามาจังถ้าอินยูไอซ์เซฟบลาวส่วนลงมาเลยแล้วก็ 73% เจนเนจัง 20%30%แล้วส่วนเนาะเล่นได้นี่ดาပြောมั้ยส่วนเนาะเตียอย่างกระทงเปลี่ยนเลยပြောมาไวเชนอ่ะจรเราที่พี่เนททํามั้ยส่วนโหเตีย percent นี่เปลี่ยนผิดตัวมั้ยดาใบแม้ดาไม่มั่นมาอูบาลุเลยสอเรารีเซตชะไล่ดาပဲရှိอินญวันရှိရယ်ဆိုတော့รีเซตชะไล่ดาပဲရှိရယ်ดาပြောมั้ยส่วนအမှန်လေးကိုခဏလေးဖိနေတာနဲ့30 second လောက်ဖိနေတာနဲ့တရားပြာခိုင်တော့ပြန်ဖြစ်သွားမယ်ဒါအင်ဂျင်ဝိုင်းလဲပြီးတဲ့အချိန်မှာ setting လုပ်တဲ့စနစ်လေးပေါ့ပြီးတော့မှကျွန်တော်တို့ဒါ၄ပေါင်းပြောမယ်တာပရက်ရှာ KPA နဲ့ပြတာလေ၄ပေါင်း252 KPA ပြီးတယ်ပြီးရင်ဒီဘက်ကညာဘက်အရှိပင်က248 236 232ဆိုတာပုံမှန်တော့ပဲတိတ်ပြီးတော့မှမကွဲပြားဘူးအဲဂိမ်းတစ်ခုခုလိုအပ်ခဲ့ပြီဆိုရင်ကျွန်တော်တာပရက်ရှာမီလေးလင်းလာပါလိမ့်မယ်တာပရက်ရှာမီလင်းလာကြတော့ကျွန်တော်တို့အခုဆက်ကိုတက်လိုက်ပြီးတစ်ချက် ACC ဖွင့်လိုက်မယ်ဆိုရင်ဒါပရက်ရှာမီးကကျွန်တော်တို့ဒီဘက်မှာပါဒါပရက်ရှာဆန်ဆာမီးလေးကဒီဘက်မှာပေးထားလေးတွေ့ဒီဘက်မှာပေးထားရှိရဲ့အဲ့တော့ဒါပရက်ရှာမီးလင်းလာရင်ဒါဟိုမကောင်းတော့ဘူးဒါပရက်ရှာမီးဆန်ဆာဒါပရက်ရှာဆန်ဆာပြတ်တာတော့ဘာလို့ဆိုရင်မီးလေးလင်းလာပါလိမ့်မယ်ဒါလေပေါင်းကယော့နေပြီဆိုရင်လည်းဒါကယော့နေပြီဆိုရင်လည်းနေပါလိမ့်မယ်ဒါ250 230 50ကျတော့ပုံမှန်နေပဲဆိုတော့ကျွန်တော်ဒီ wipe bomb မှာလည်းကျွန်တော်တို့ဒါအနောက်ပေါ့နော်ဒါပြောမယ်ဆိုအနောက် wipe bomb လောက်တာနောက် wiper omna ဒီကနေလှုပ်လှုပ်တယ်ပြီးတော့မှကျွန်တော်တို့ဒီဒါအောက်တစ်ချက်ဆိုရင်ဟိုတစ်ချက် wiper တစ်ချက်ဆွဲတာပေါ့နော်အပေါ်တစ်ချက်တင်လိုက်ရင်ဒါ auto ပေါ့ပြောမယ်ဆိုရင်တော့ wiper sensor ပါတဲ့အတွက် auto အလုပ်လုပ်တာဟိုပေါ့ rain sensor ပါပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့တစ်ချက်လေးပဲတင်ထားမယ်ဆိုရင်တော်သူရက်သွားပါလိမ့်မယ်ပြီးတော့မှ auto lightning ပေါ့ဒါကတော့ကျွန်တော်တို့ဒါစင်ကနေပြတဲ့ဟာပေါ့နော်ဒီဘက်ကိုဒီဘက်ကစင်ကနေပြတဲ့ဟာအော်တိုလိုက်ကကျွန်တော်ဒီကနေဟက်လိုက်ကိုပဲကျွန်တော်အဝေးမှာဟိုင်ဝေးမှာကျွန်တော်ဟိုဘက်ကမီးထွန်းလာပြီဆိုရင်သူကတစ်ဖက်ကနေပြန်ချိန်ပြီးတဲ့စနစ်လေးပေါ့ဒါကျွန်တော် Apple Play ထည့်ထားတဲ့အတွက်ဒါပေါ်နေတာပါအကယ်၍ကျွန်တော် Home ပေါ့နော် Home System Audio ထဲမှာဆိုရင် FM လို့ Sound လို့ဒါ Setting ကြီးချိန်လို့ရမယ်ကျွန်တော် Home ကိုပြန်သွားမယ်ဒါ Android Autophone ကြတော့ phone ချိန်မယ်ဆိုရင်ကျွန်တော်တို့ဒီထဲကနေမှဒါ Android Auto နဲ့ချိန်ထားတယ်ဆိုတော့ကျွန်တော်တို့ဘဒုခေါ်ထားတယ်ဒါကျွန်တော်ဖုန်းခေါ်ထားတဲ့ဟာဒီပါဒါဘဒုကိုခေါ်ထားတယ်ဆိုတော့အကုန်လုံးဒီမှာပြထားပေးတယ်ဒါ Android Auto နဲ့ phone နဲ့ iPhone နဲ့ချိန်ထားတဲ့အတွက်ဒီဟာလေးပို့တယ်ပေါ့နော်ပြီး navigation ကကြတော့ကျွန်တော်တို့ဒီ Android ကျွန်တော် iPhone ကနေမှတော့ allow လုပ်ပြီးဒါမှ location တွေကိုပြပေးမှာပါအဲဆိုရင် B ဒါ shop ကတော့ကျွန်တော်ဒီမှာတော့တုံးလို့မရဘူး Wi-Fi hotspot ရှိမယ် camera ဒါကတော့ရိုးရိုးရှင်းရှင်းပါဒါ media ထဲမှာပဲကျွန်တော် iPhone ကနေတချင်နေနားထောင်မယ် video နေနားထောင်မယ်ဒါလေးပဲတုံးလို့ရကျွန်တော် mount ကြည့်အောင်အခု gear စနစ်ကကျွန်တော်တို့အခုအားထိုးမယ်ဆိုရင် clip လေးကိုဆွဲလိုက်အောင်မယ် 360 camera ပေါ်မယ် auto parking ကတော့ပြီးအောင်မှဆမ်းမယ်ဘောနော်ဒါမြင်းပေါ်ခြင်းနေဆိုရင်ဒီဟာလေးနှိပ်ပေးလိုက်ရတယ်မြင်းမပေါ်ခြင်းဆိုဒီနားကပိတ်ထားမယ်တော့ရှင်းနောက်တည်းကပေါ်မယ်ဆိုရင်ဒီကနေပေါ်နေမယ်အမြင်းကွေးပါညာပိတ်ထားခြင်းနဲ့ရှုံနေတယ်ဆိုရင်ဒီမြင်းကွေးလေးနှိပ်လိုက်အောင်မယ်ဆိုတော့ဒါပေါ့နော်ဒီနဲ့မောင်းကြည့်မယ်2.0 ဆိုတော့ကျွန်တော် 1.5 တက်ဆိုင်တော့တော်တော်လေးမောင်းလို့ခေါ်နေဟိုဆွဲပြူတွေပြောမယ်ဆို CC ပိုင်ပိုင်လေးနဲ့ရှိရဲ့ဟိုပော့ပော့ steering ပော့ပော့ကြီးနဲ့တော့မရှိဘူးဒီဘောတိုင်ယာတော့ပါ 235 40 19လက်မတိုင်ယာတုံးထားပြီးတယ်အလွိုင်းက19လက်မပေါ့နော်ဟိုတိုင်ယာက 235 ဆိုတော့ပြက်လဲတော်တော်ကြီးရဲ့40ဆိုတော့နည်းနည်းလေးတော့ပါတော့ပါတယ်40 235
40ไม่ออกดอก40ไม่ออกจังหวะบ่60 69ถึง69ผิวเนี่ยจังหวะเนี่ยซ้อๆอักก่อเนี่ยมาเนี่ยอักุยมาแล้วโหซ่าถั่วมาบ่เนาะฉิ่งนี้ตีนลงก้องนี่อัตราประชาตัวเนี่ยดูมองเห็นแล้วย่อมาเลยตุยอ่ะโทรจนเราสั่นจิ๋มเลยบ่เนาะครูสคอนโทรลอ่ะสั่นจิ๋มเลยส่วนแม้กิโล40มามาสั่นลงอ่ะဒီမှာဆို40 41มาซ่าถั่วပြီကျွန်တော်အခုဆိုရင်40နဲ့ဒါကျွန်တော်လုံးဝလီဘာမနင်းထားဟုတ်ဒါ highway မှာဆိုရင်တော့သူမောင်းတော့ဗောနော်လီဘာမနင်းထားဟုတ်41နဲ့ပဲ42ကီလိုမီတာနဲ့ပဲမောင်းနေရဲ့အရှိ့ဦးအရှိ့ဦးဒါ42ကီလိုနဲ့ကျွန်တော်လုံးဝလီဘာမနင်းထားဟုတ်တော့အော်တိုမောင်းနေတာဒါပေမဲ့ brake နင်းလိုက်ရင်တော့42ဆိုတာလေးကစိမ့်နေတာကနေပြတ်သွားမယ်စိမ့်နေတာလေးပြတ်သွားမယ်ပြီးရင်ကျွန်တော်တို့ဒီ L ပေါ့နော် L ကကျတော့ဟိုပြောမယ်ဆိုရင် manual နဲ့မောင်းတာကျွန်တော် gear 6ချက်ကိုဒီကောင်ကနေမှကျွန်တော် gear 6ချက်ဒီ L9 ဆိုပြီးတော့မှဒီမှာ L9 ဆိုပြီးတော့မှကျွန်တော်ညာဘက်တောင်းနေမှပေါ်တာလေးတွေ့ရလိမ့်မယ်ဒီ gear ဒါ gear 3နဲ့ပေါ့နော် 3 နဲ့ 4 နဲ့ဒါပုံမှန် D ဖြစ်သွားပြီဆိုဒီပြန်နေလိုက်ရင် D နဲ့ပဲသွားနေမယ်ကိုရတော့ tanning handle ရတော့ကျွန်တော်ကိုရတော့ကားအနေနဲ့ကြီးရအတွက်အပေမှာတော့လေးတန်းသွားမှာတော့ကိုလို့တော့ရတာပေါ့နော်အဲဆိုကားကြီးခံနေရအတွက်ကိုရတော့နည်းနည်းလေးကားတန်းနဲ့ကြီးတော့လေဒါတွေလည်းသွား steering heater ပေးထားတဲ့အတွက်လေဒါစီလေဒါ steering နေပေးထားတယ်ကျွန်တော် socket wiring D shape တော့မဟုတ်ဘူးပေါ့နော်ဒီ wiring ပုံပဲဟိုကျွန်တော်တို့ဟာတချို့ sporty တွေမှာဆိုရင် D shape ပုံစံနဲ့ရှင်းရမယ်ထပ်ဆိုင်ကျွန်တော်တို့ဒီအဝိုင်းတော့ပုံကြိုက်တယ်မောင်းရတယ်ရှင်းရင်လည်း CC ဘက်ပိုင်းနဲ့ gain လို့ပေါင်းတယ်ဟိုလေသာဖြစ်တဲ့အတွက်ကျွန်တော်တို့ trade တွေဘာတွေပြန်တဲ့ခါကျရင်လည်းချော်ထွက်တာတော့မရှိဘူးကျွန်တော်တို့ UU grade မှာဆိုရင် LS SLE တို့ပေါ့မှာဆိုသူဖော့ရင်းနဲ့လာတဲ့ခါကျရင်ချွေးရင်းနဲ့ဆိုရင်ချော်ထွက်တာ ਈ ပါရင် gain ကအသိ gain တော့မကောင်းဘူးညာဘက်ဆိုရင်ဒီအပေါ်မီအပေါ်ကဒီပနိုရာမစ်ပါညာပါတော့ညာဘက်ဆိုရင်အပေါ်ကြီးကြီးလေးပါလေးထွက်ရင်တော့မိုက်တော့ကြီးလေးပါလေးထွက်ရင်မိုက်တယ်တော့ပြီးရင်အော်တိုစတော့ပါတဲ့အတွက်ကျွန်တော်မီးပွိုင်းနေပါဒီမှာတော့အင်ဂျင်ကိုတော့ဆက်တည်ထားပြီးတယ်အဲကွန်ကွန်ပရက်ဆာကိုတော့ခဏရပ်ထားပေးရပါတော့အဲအချိန်မှာအဲကွန်အေဂျင်မှာဒီမဲ့ auto stop ကအလုပ်လုပ်တာအဲ2010နောက်ပိုင်းကားတွေမှာတော့တော်တော်များများ auto stop ပါလာလीတွေ့ရတယ်ကျွန်တော်ဒီဘက်မီးမှာမှန်နေမှာလဲ blind spot ဆိုတာပါတယ် blind spot ပါတယ်ဆိုတော့ကျွန်တော်ဘေးရတစ်ခုခုပေါ့နော်တစ်ခုခုโอ้จอก้าดิบาดิจอตัดลาบีบาญาซื้อดีอ่ะอเล็กวายองลีเนมีลีเล้นลาไปมั้ยจออกูดีออกมาแล้วเลนคีปิ้งဆိုရဲစနစ်လေးပါတယ်เลนคีปิ้งပေါ့เลนคีปิ้งကတော့ကျွန်တော်လမ်းတစ်ခုနဲ့တစ်ခုဟိုจอတဲ့အခါကျရင် line နေပေါ်မှာ line တစ် line နဲ့တစ် line မှာအိမ်တိုင်းလို့จอသွားတာလို့ပါလို့ဆိုရင်တော့အချက်ပြပေးတယ်ကျွန်တော်ထိုင်ကုန်နေပါတယ်တုံပေးတယ်အခုဟာပေါ့နော်ဆိုနာတော့ပါလို့ဆိုရင်လည်းနောက်မှာတိုင်းပြီးတော့မင်းထီးပြီးတော့မင်းဆိုရင်အလက်ပြပေးတာထိုင်ကုန် vibration နဲ့လုတ်ပေးတဲ့အတွက်ဟိုကျွန်တော်မီးတွေပဲလင်းတာမဟုတ်ပဲねတချို့ကားတွေမှာဆိုရင် China brand ကားတွေမှာဆိုတွေ့ရတယ်တော်တော်များများဘာလဲဆိုတော့မီးပဲပြပေးတယ်မီးပြပေးပြီးတော့မှထိုင်ကုန်နေမတုံမင်းဘူးဒီကောင်နေဆိုရင်ကြော်တက်လာရေးပါညာဆိုရင်ထိုင်ကုန်ကအလတ်လုတ်ပြီးတယ်ပေါ့နော်ပြီးတော့သူကကျွန်တော် grade မှာဒီ grade ဒီမှာကျတော့မှန်ဦးမှန် blue ပေးထားတဲ့အတွက်ကျွန်တော်အနောက်ကိုကြည့်ရတာဟိုဟာလေးအနောက်ကိုကြည့်ရတာဟုတ်ဘယ်လိုပြောမလဲជីနေတာပေါ့နော်ជីနေတယ်ပြီးရင်တော့ကျွန်တော် back ထိုးတဲ့အခါကျရင်လည်းတော့ညာဘက် back ကြည့်မှာအနောက်ကို automatic ဟိုချပေးတယ်တော့အောက်ကိုမမြင်ရမှာဆိုတော့ပေါ့တစ်ခုတိုင်းပြီးမှာဆိုတော့ဟာစီစားတော့အခုလောလောဆယ်ကတော့ကျွန်တော် 100 km မှာ 10 liter လောက်
ครับโอเคอ่ะအခုဆိုရင်ကျွန်တော်တို့ဒါနောက်ဆုံးပေါ့เนาะကျွန်တော် remove နှလုံးပေးထားတာရှိတယ် remove ကတော့ကားတိုင်းကတော့နှလုံးပါပါတယ်သူ GMC ဒီ GMC ဒီစိမ့်နဲ့နောက်မှာပေးထားတယ်ဒါ remove ကနေမှာကျွန်တော်တို့ဆက်နိုးတဲ့စနစ်ဒီဒီနောက်ဘုံမော်တာဖွင့်တဲ့စနစ်ဒီပေါ့เนาะအကုန်လုံးပါတယ်ဆိုင်ကြီးဆိုရင်ကျွန်တော်တို့ဆက်လို့ပါပြီ remove နဲ့ပဲဒီပိတ်တဲ့တစ်ချက်နဲ့ကျွန်တော်အဝိုင်းလေးတစ်ချက်နဲ့လည်းတည်းဖိလိုက်တာနဲ့ဒါဆက်လို့လို့ရတယ်အခုဒနယ်လီဆက်လို့ပါပြီပေါ့နော်အဲဈေးနှုန်းအဖြစ်ကျွန်တော်တို့ပြောတဲ့အတိုင်း၄ရာဝင်ကျင်လောက်ကနေ၆ရာဝင်ကျင်လောက်ရှိပါတယ်အကျေကျွန်တော်တို့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုကျွန်တော် macrobi page ကို like လုပ်ပေးထားပါ share လုပ်ပြီးပြီးတော့မှကျွန်တော်ဈေးနှုန်းလေးပဲဆက်တာပဲဒီ message ကနေချက်ပေါက်ကနေမှတစ်ချက်ပြင်ပြလို့ရပါတယ်ကျေးဇူးများကြီးပါတယ်